ချန်ခန်ရေးပါတီရဲ့ထိပ်ပိုင်းခေါင်းဆောင်ဟောင်းလဲဖြစ်အမတ်ဟောင်းလဲဖြစ်တဲ့ဒူပိုချုပ်ကြီးဟောင်းဦးမြင့်လှိုင်ကိုစစ်ကောင်စီက AP 10ရက်နေ့မနက်ပိုင်းမှာဖမ်းဆီးခဲ့ပါတယ်။ကနအူးသတင်းတွေအရကြားဖြန့်ကိစ္စနဲ့ဆက်နွယ်လို့အဖမ်းခံရတာလို့ခမန်းခဲ့ပေမဲ့နောက်ပိုင်းထွက်ပေါ်လာတဲ့သတင်းတွေအရဆိုရင်ဦးမြင့်လှိုင်ဟာကြားဖြန့်ကိစ္စကြောင့်အဖမ်းခံရတာမဟုတ်ပါဘူး။အတည်ပြုလို့ရတဲ့သတင်းတွေအရဦးမြင့်လှိုင်ဟာတမရဦးသိန်းစိန်လက်ထက်ကလဲဆဲဝင်ကြီးအဖြစ်တာဝန်ထမ်းဆောင်စဉ်ကရန်ကုန်မြို့တကုံမြို့တစ်အရှိပိုင်းမှာရှိတဲ့လဲမြေဧက1900ကျော်ကိုတမတ်ဖြစ်သူရဲ့နာမည်တွေနဲ့လဲရမြေလုပ်ပိုင်ခွင့်လျှောက်ထားရယူခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့အကတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကနေပြည်တော်ဒခိနသီရီမြို့နယ်ရဲစခန်းမှာအမှုဖွင့်ခဲ့ပါတယ်ဦးမြင့်လိုင်ရဲ့နေအိမ်နဲ့ပိုင်ဆိုင်မှုတွေကိုချိတ်ပိတ်လိုက်ပြီးတမတ်ကိုလည်းဖမ်းဆီးထားရလို့သိရပါတယ်။ဒါပေမဲ့လွန်ခဲ့တဲ့10နှစ်ကျော်ကဖြစ်ခဲ့တဲ့ကိစ္စတစ်ခုကိုအကြောင်းပြုပြီးဦးမြင့်လိုင်ကိုအခုချိန်ကြာမှနောက်ကြောင်းပြန်ဖမ်းဆီးတရားစွဲဆိုတဲ့ကိစ္စအပေါ်စဉ်းစားစရာတွေအများကြီးထွက်ပေါ်စေပါတယ်။အကဲခတ်တွေကတော့စစ်ကောင်စီဟာနိုင်ငံရေးရာထူးရှိခဲ့သူတရားရောက်အပေါ်အာကာဒစိတ်လက်စားချေလိုစိတ်မနာလိုမုန်းတီးစိတ်တွေရှိရင်အကတိလိုက်စားမှုတိုက်ဖျက်ရေးဥပဒေကိုရေးလဲသုံးပြီးဖမ်းဆီးထောင်ချလိမ့်ရှိပါတယ်။လက်ရှိမှာလည်းဒေါအောင်ဆန်းစုကြည်အပါအဝင် NLD အစိုးရလက်ထက်ကနိုင်ငံရေးယာတူရှိခဲ့သူတွေအပေါ်ဒီဥပဒေနဲ့ဖမ်းဆီးထောင်ချနေရတွေရှိနေပါတယ်။ဒါကြောင့်ဦးမြင့်လိုင်ကိုဒီဥပဒေနဲ့ဖမ်းဆီးတရားစွဲဆိုတာဟာနောက်ွယ်မှာကြီးမားတဲ့ပြဿနာတစ်ခုခုရှိနေနိုင်တယ်လို့သုံးသပ်နေကြပါတယ်။ပြည်သူတွေကြားထဲမှာပြတ်နှက်နေတဲ့သတင်းတွေအရာဆိုရင်လက်ရှိအနေထားအရစစ်တပ်ထဲမှာအဖက်ဖက်ကယိုယွင်းနေတာတရင်အလိုက်လက်နက်ချနေကြတာတက်ကိုစွန့်ခွာထွက်ပြေးနေကြတာစစ်မြေပြင်မှာတိုက်တိုင်းရှုံးပွဲဆက်နေရတွေဟာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့လုပ်ပုံကိုင်မုံတွေမှားယွင်းမှုကြောင့်ဖြစ်တယ်။ဒီတိုင်းဆက်သွားနေမယ်ဆိုရင်နိုင်ငံတော်နဲ့တက်မတော်ပြိုကွဲသွားနိုင်တယ်ဆိုပြီးနာအဖတစ်ထက်ကစစ်ဗိုလ်ချုပ်အဟောင်းတွေကြားစကားဝိုင်းပြောဆိုမှုတွေကြည်ကြဲပြန့်ပြန့်ဖြစ်ပေါ်လာရကနေဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်စီဒီသတင်းတွေရောက်သွားပြီးဦးမြင့်လိုင်အနေနဲ့အခုလိုဖြစ်သွားရတာလို့သိရပါတယ်။ဒါကြောင့်ဦးမြင့်လိုင်ဟာဘလို့လူစားမျိုးလဲသူ့ဘဝရဲ့ကောက်ကြောင်ဘလို့ရှိတယ်လဲဆိုတာနောက်ကြောင်ပြန်ဆန်းစစ်ကြည့်ရအောင်ပါဦးမြင့်လိုင်ဟာနာအဖအစိုးရလက်ထက်မှာရှမ်းပြည်နယ်လာရှိုးမြို့အခြေဆိုင်အရှိပိုင်းတိုင်းစစ်ဌာနချုပ်ရမခတိုက်မှုဖြစ်ခဲ့သူပါရမခဟာအဲ့ဒီအချိန်ကလောက်ကန်အခြေဆိုင်ဒေသကွက်ကဲမှုစစ်ဌာနချုပ်ကိုကန့်ပြည်သူစစ်နယ်နေခြားဆောင်တပ်တွေကိုကြီးကြပ်ကွက်ကဲရတာဖြစ်ပါတယ်ဦးမြင့်လိုင်ဟာဒုဗိုလ်ချုပ်မှုကြီးမောင်အေးရဲ့ကိုရေးအရာရှိလှုပ်ခဲ့ပူးတဲ့အတွက်တိုက်မှုတွေထဲမှာပေါက်ပေါက်ရောက်ရှိသူဖြစ်ပါတယ်ဒါကြောင့်လည်းပဲအဲ့ဒီအချိန်ကဗိုလ်ချုပ်ကြီးခင်ညွန့်အပါအဝင်စစ်ထောက်လှမ်းရေးအဖွဲ့တွေတတိတန်းကြီးဖမ်းဆီးထောင်ချခံခဲ့ရတဲ့ကိစ္စမှာသူ့ပယောကပါရလို့အများကယူဆကြကြတာဖြစ်ပါတယ်။2004ခုနှစ်စက်တင်ဘာလမှာဖြစ်ခဲ့တဲ့ဒီကိစ္စဟာတရုတ်မြန်မာနယ်စပ်နားကပန်ဖက်မန်စစ်စေးရေးစခန်းကစစ်ထောက်လှမ်းရေးတွေအကျင့်ပြတ်ခြားစားမှုတွေဖြစ်နေရလို့တာဝန်သိပြည်သူတဦးကတိုင်ကြားမှုကနေအစပြုခဲ့တာပါ။ဒီကိစ္စကိုစစ်ထောက်လှမ်းရေးကအရေးမယူခဲ့တဲ့အတွက်တိုင်းမှုဗိုလ်ချုပ်မြင့်လွင်ကနာဆာကလို့ခေါ်တဲ့နယ်စပ်ဒေသလုံခြုံရေးနဲ့ကုတ်ကဲရေးအဖွဲ့မူဆယ်ကိုစစ်သားတွေဆေးလွတ်ပြီးဖမ်းဆီးခိုင်းခဲ့ပါတယ်။အဲဒီကစခဲ့တဲ့ဇလန်ဟာဗိုလ်ချုပ်ကြီးခင်ညွန့်အပါအဝင်စစ်ထောက်လှမ်းရေးတပ်ဖွဲ့လုံးနှစ်ရှည်ထောင်နှံတွေချမှတ်ခံရတဲ့အထိဖြစ်ခဲ့ပါတယ်။မှတ်တမ်းတွေအရဆိုရင်အဲဒီအချိန်ကဦးခင်ညွန့်အပါအဝင်စစ်ထောက်လှမ်းရေးအရာရှိ38ယောက်နဲ့တပ်ဖွဲ့ဝင်အတော်များများဟာနှစ်ရှည်ထောင်နှံတွေချမှတ်ခံခဲ့ရပါတယ်။အနည်းဆုံးထောင်နှံ20ကနေ200အထိပုံမှန်အမျိုးမျိုးတက်ပြီးကျူပင်ခုတ်ကျူငုတ်မကြံဆိုသလိုမြေလှမ်းပစ်ခဲ့တာပါ။ဦးခင်ညွန့်ကိုလည်းဆိုင်းငံ့ပြစ်ဒဏ်နဲ့နေအိမ်အကျယ်ကျုပ်44နှစ်ချမှတ်ခဲ့ပါတယ်။တမတော်ထောင်လန်းရေးအဖွဲ့ဆိုတဲ့နာမည်ကိုတောင်စစ်ပယ်ရေးရလုံခြုံရေးအဖွဲ့ဆိုပြီးနာမည်သစ်ပေးခဲ့ပါတယ်။အတီးပြုလို့ရနိုင်တဲ့သတင်းတွေအရာဆိုရင်အဲ့ဒီအချိန်ကစစ်ထောင်လန်းရေးအဖွဲ့ဝင်စုစုပေါင်း 2,800 လောက်အရေးယူခံခဲ့ရပါတယ်။ဒါကြောင့်လွန်ခဲ့တဲ့နှစ်20ကစစ်တပ်ထဲမှာဇက်တူသားချင်းစားခဲ့တဲ့ဒီအဖြစ်ပျက်ကြီးမှာအဲ့ဒီအချိန်ကရမခတိုင်းမှုဖြစ်ခဲ့တဲ့ဦးမြင့်လှိုင်ဟာအဓိကဇက်ကောင်တစ်ယောက်အနေနဲ့ပါဝင်ခဲ့ပါတယ်။ဦးမြင့်လိုင်ဟာရမခတိုင်းမူဘဝမှာယာရူတိုးခံရပြီး2010ရွေးကောက်ပွဲမတိုင်ခင်အထိလေချောင်းရံကာကွယ်ရေးတပ်မှဒုဗိုလ်ချုပ်ကြီးယာရူနဲ့စစ်ဦးစီးအရာရှိချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။ NLD ဝန်မပြိုင်တဲ့2010ရွေးကောက်ပွဲမှာဒခိနသီရီမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်အနေနဲ့ကြက်ခိုင်ရေးပါတီကဝင်ပြိုင်ပြီးဦးသိန်းစိန်အစိုးရအဖွဲ့မှလေယာစိုက်ပျိုးရေးနဲ့ဆယ်မြောင်းဝင်ကြီးဖြစ်ခဲ့ပါတယ်။လဲဆဲဝင်ကြီးဖြစ်ပေမဲ့လေသမားတွေရဲ့ဘဝကိုနားမလဲတဲ့ဦးမြင့်လှိုင်ဟာမဥပင်ခရိုင်တနုပြူမြို့နယ်ကအကျွေးတင်ပြီးအစင်မပြေဖြစ်နေတဲ့လေသမားတွေကိုထမင်းတနက်လျှော့စားခိုင်းပြီးချင်းငွေတွေကိုပြန်ဆက်ခိုင်းပါတယ်။
ဒီမိခွန်းကြောင့်ပဲဥမြင့်လိုင်ဟာဦးသိန်းစိန်အစိုးရလက်ထက်မှာတနက်စားမြင့်လိုင်လို့နာမည်ကျော်ခဲ့ပါတယ်။မီဒီယာတွေကလည်းတနက်စားဝင်ကြီးတနက်စားမြင့်လိုင်ဆိုပြီးဝေဖန်ရေးသားခဲ့ကြပါတယ်။ဒီလိုနဲ့2015ရွေးကောက်ပွဲမှာလူမျိုးချဘာသာချနဲ့လက်ထက်ထိမှန်ထားသူတွေကတိုင်းပြည်ကိုချစ်ပါတယ်ဆိုပြီးပြောလာရင်မယုံကြနဲ့ဆိုပြီးနေပြည်တော်ဒက္ခိဏသီရိမြို့နယ်ကနေရွေးကောက်ပွဲဝင်ခဲ့တဲ့ဦးမြင့်လိုင်ဟာပြိုင်ဘက်အနေဒီကိုစလဲကိုမဲအပြတ်အသတ်နဲ့ရှုံးခဲ့ပါတယ်။2020ရွေးကောက်ပွဲမတိုင်ခင်က NLD အစိုးရရဲ့အရေးအချင်းအားနည်းမှုလွန်ကဲစွာအကတိလိုက်စားအကျင့်ပြတ်မှုတာဝန်ပြတ်ကွက်မှုတွေကြောင့်နိုင်ငံနဲ့တဝန်ရှင်ဆိုင်ကြုံတွေ့ခံစားခဲ့ရတဲ့ဒုက္ခအမျိုးမျိုးစိုးရိမ်ထိတ်လန့်ကြောက်မက်ဖွယ်အခြေအနေဆိုးများကိုအချိန်မီအချိန်ကိုက်ကာကွယ်တားဆီးကြရန်လိုအပ်နေပါတယ်ဆိုပြီး NLD အစိုးရကိုပြင်းပြင်းထန်ထန်ပုတ်ခတ်ဝေဖန်ထားတဲ့စာတစောင်ကိုနေပြည်တော်သူ့ရဲ့မဲဆန္ဒနယ်ဟောင်းကကြေးရွာတာဝန်ရှိသူတွေကိုဖြန့်ဝေခဲ့တဲ့ဦးမြင့်လှိုင်ဟာ2020ရွေးကောက်ပွဲမှာလည်းပြိုင်ဘက် NLD ကိုယ်စားလှယ်ကိုခွက်ခွက်လန်အောင်ရှုံးနိမ့်ခဲ့ပါတယ်။ဦးမြင့်လှိုင်ဟာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်း2022အောက်တိုဘာမှာကျင်းပတဲ့ကြံ့ခိုင်ရေးပါတီညီလာခံမှာပါတီဗဟိုအလုံးမှုဆောင်ဖြစ်လာခဲ့ပါတယ်။ကြံ့ခိုင်ရေးပါတီရဲ့တောင်သူသမားရေးရာအဖွဲ့မှဥက္ကဋ္ဌတာဝန်ယူပါတယ်။အာဏာသိမ်းပြီးနောက်ပိုင်းစစ်တပ်ရဲ့အကြမ်းဖက်တပြတ်မှုတွေကြောင့်စစ်အာဏာရှင်စနစ်ကိုဆန့်ကျင်သူတွေအများအပြားကြွေလွင်ခဲ့ရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကြံ့ခိုင်ရေးပါတီဝင်တွေအပေါ်ရန်ရှာလာမှာကိုထိတ်လန့်နေတဲ့ဦးမြင့်လှိုင်ဟာပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလမှာကျင်းပခဲ့တဲ့နေပြည်တော်ကြံ့ခိုင်ရေးပါတီထောက်ခံသူတွေရဲ့ဒက္ခိဏသီရိမြို့နယ်ဆွေးနွေးပွဲမှာလက်နက်တပ်ဆင်ပေးနိုင်မှာတော်ကာကြမယ်ဆိုပြီးဆွေးနွေးပွဲတက်လာသူတွေကိုဝချွန်တွေတခန်းတနာပေးအပ်ခဲ့ပါတယ်ဒါပေမဲ့ကြံ့ခိုင်ရေးပါတီထောက်ခံသူတွေကိုဝချွန်တက်ဆင်ပြီးခဲ့တဲ့ကိစ္စဟာအဲ့ဒီမှာတင်ပြီးသွားတာမဟုတ်ပါဘူးဒီအပြုတ်မှုဟာကြံ့ခိုင်ရေးပါတီရဲ့ပုံရိပ်ကိုအကြီးအကျယ်ထိခိုက်စေတဲ့အတွက်ပါတီရဲ့မှဆန့်ကျင်မှုတွေရှိခဲ့ပါတယ်ဒါကြောင့်ဒီကိစ္စဖြစ်ပြီးတလားလောက်အကြာမှာပါတီကနေထွက်စာတင်ဖို့ဖိအားပေးခံရတဲ့အတွက်ဦးမြင့်လှိုင်ဟာကြံ့မာရေးအကြောင်းပြပြီးပါတီကနေအနားယူခဲ့တယ်လို့သိရပါတယ်ချုပ်ပြောရရင်မလုံရဲတာဘာမှမရှိဘူးဆိုတဲ့ပိုချုပ်မှုကြီးမင်းအောင်လှိုင်ဟာအခုချိန်မှာသူ့ရဲ့စီမံခန့်ခွဲမှုအလွဲတွေကြောင့်တိုင်းပြည်ရေးနဲ့တက်မတော်ရှိနှစ်ခုစလုံးမှာအဘက်ဘက်ကချွတ်ချုံကြနေတာကိုဝန်ခံလူစိတ်မရှိသေးပါဘူး။သူ့ရဲ့အာဏာကိုထိပါလာနိုင်တဲ့ကိစ္စမှန်သမျှကိုလက်ဦးမှုယူပြီးရှင်းလင်းရှိပါတယ်။ဦးမြင့်လှိုင်ကိုဖမ်းဆီးတဲ့ကိစ္စဟာသူ့တယောက်တည်းနဲ့ပြီးဆုံးသွားမှာမဟုတ်သေးပါဘူး။ဒီစကားဝိုင်းနဲ့ဆက်နွယ်နေသူပိုချုပ်ဟောင်းတွေပါလာနိုင်ပါသေးတယ်။ဒါကြောင့်ပြီးခဲ့တဲ့ကာလတလျှောက်မှာဒီမိုကရေစီဗတ်တော်သားတွေကိုနှီးမျိုးစုံနဲ့စော်ကားမော်ကားလုပ်ခဲ့တဲ့ဒုဗိုလ်ချုပ်ကြီးဟောင်းဦးမြင့်လှိုင်တယောက်အခုလိုဘဝပြတ်လူမတက်ဖြစ်သွားရတာဟာသူ့ပြုခဲ့တဲ့ကံသူ့ထံပြန်လာတာပဲဖြစ်တယ်လို့ဆိုရမှာဖြစ်ပါတယ်။